இனி இந்த லிஸ்னஸ் ஜமா பவர் மேட் வா குஷம் லைக் சிலையா ஒலி பாய் அசோ அம்மா ஃபிஷ் பாய் மாலி மீனாவா இனி பாரி லவ் நியா ரோ இனி ஜமா சனோ ஏ ட்ரெய்னர் இனி ஆ ட்ரெய்னர் ட்ரெய்னர் மோ போ நோ டா டிஜே ஏ ஓனர் யூ போ டீம் சோ நீ பாய் ஓகே டா சோ மா செட் லெட் மீ நோ நியூ ஃபார் மீ யூ ஆர் ரெடி யா ஓகே ரெடி பாவே மாலி வெயிட் பலாவ் சி லே சனோ ஆ தயா நே 30 makeup เปลี่ยน hair makeup လीလား makeup เปลี่ยน hair makeup လीလားအဲ့လိုမရှိပါဘူးကျွန်တော် natural beauty တွေပို့ကောင်းတော့ဟဲ့ဒီပါကိုကိုကိုအလှဆုံးလို့ထင်းနေနေရအောင်အဲကျွန်တော်အလှဆုံးထင်းနေနေရမျက်တောင်ပေါ့နော်မျက်စိပေါ့အကြိုက်ဆုံးပစ္စည်းရအောင်ရေမွေးလို့ပါလို့ပေါ့နော်အတွေ့အတာရဆုံးသူဆိုရင်ဟုတ်ကဲ့အတွေ့အတာရဆုံးသူကတော့ကျွန်တော်ချစ်တဲ့ကျွန်တော်ချစ်သူပါကိုဝေဖန်တဲ့သူတယောက်နဲ့အပြင်မှာတွေ့ရင်ဘာလုပ်လဲ neglect ကျွန်တော်ယူဆိုင်အေးစီတယ်ဒါတော့မရှိမဖြစ်ပါတော့ရအရာအဲကျွန်တော်ဘယ်တော့မှမရှိပါဘူးရဖုန်းပေါ့နော်ကျွန်တော်ရဖုန်း အဲ့မဆိုးကြောက်တယ်ဘယ်ရဲ့အိမ်မှာလဲပေါ့မင်းကလေးတွေပေါ်ထားတဲ့ကိုယ့်ရဲ့အမြင်အရဟုတ်ပြောတော့ဘယ်လိုအမြင်နေပေါ့မင်းကလေးလို့ပေါ့မင်းလို့ပြောပြမင်းလေးဟုတ်ပါပြီကိုကိုကိုစကားလုံးသုံးလုံးနဲ့အတိတ်ပဲဖွဲ့ရမှာဆိုရင်ပေါ်တော်တော်နဲ့ကပ်ပေါ်ပေါ်နေတဲ့ကောင်လေးပေါ့ဘယ်လိုကရက်တာမျိုးကိုသိအောင်ဆောင်ကြလဲအဲ့အက်ရှင်ရိုမန့်တစ်ခုလုံးပေါ့စစ်တူလားတကယ်
စနိုက်ကြော်ခံဘူးလားအဲစနိုက်ကြော်ခံဘူးလားဆိုတော့အဲအလိုကြော်မဲ့ပုံစံလေးတော့လုပ်ဘူးရယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့လိုကြော်မခံဘူးကျွန်တော်ရှင်းတာပေါ့အဲ့လိုအချစ်လားတိုင်ရုံစင်လားအစားတော့ချစ်ပါနော်နောက်ပိုင်းရောတိုင်ရုံစင်ပါအကြောင်းဆုံးတိတ်ဆန်ရအောင်ပြီးကိုပြီးကိုကြော် Q ဖြစ်တဲ့ကောင်းလေးလား Smart ဖြစ်တဲ့ကောင်းလေးလား Q လည်းဖြစ်ချင်တယ်ပြောရမလား Smart လည်းဖြစ်ချင်တယ်ပြီးတော့ကျွန်တော်ရဲ့ trainer တွေကတော့ဘလားလည်းတောင်းချင်တယ်အချို့လားအဆက်လားအဆက်ဒီဘာတွေကိုလိုက်ရောက်ပေးစီခြင်းတဲ့အရာကျွန်တော်လုံးချင်တာကျွန်တော်အကုန်ပေးတော့ပေါ့နော်ကျွန်တော်ပူစာများဝယ်ပေးပေါ့ဒါဆိုမောင်လေးရဲ့နာမည်ပြောင်းอ่ะပူစာဘာဖြစ်လို့ခေါ်ရလဲပိုင်းအုပ်ဆိုအောင်ဆို POSA ပူစာပေါ့ Service Rate ဒီကို notice ပေးပါရှင့်ပြည်သူကြီးပြန်အားလုံးပဲကျေးဇူးများတင်ပါတယ်ကျွန်တော်ဒီမှာဂျင်းကိုလာပြီးတော့ဒီလိုမိကုန်းနေမိရဲ့အတွက်လည်း Service Note ကိုကျေးဇူးများတင်ပါတယ်ကျွန်တော်အားပေးနေတဲ့ပြည်သူများဆိုကျွန်တော်များရမ်းချစ်ပါတယ်တာတာ